အဲ့တော့ဆရာတို့ဒီ lookup formula လေးကိုဆရာတို့ sheep မတူဘဲနဲ့ဆရာတို့ထည့်ကြည့်အောင်အဲ့တော့ဆရာတို့ဒီ sheep 2မှာဆရာတို့ကနေပြီးတော့ competency စင်းနေရိုက်ထားမယ်ဆရာတို့ sheep 1နဲ့မှာဆရာတို့ဒီဘောင်ချာလေးထဲမှာဆရာတို့ကနေပြီးတော့အဲအတူပါတူအလိုအော်တိုဆရာတို့ဝင်စေချင်တယ်အဲ့တော့ဆရာတို့ lookup formula သုံးမှာပေါ့အဲ့တော့ညီများချင်းဆရာတို့က lookup L O O K U P lookup ပြီးလို့ရှိရင်ခွင်းစားပြန်ကုတ်ရိုက်မဲ့ကွက်ဒီဆရာတို့ဒီကွက်လေးကလေးနိုင်မှာပြီးရင်ဆရာတို့ call မှာဟုတ်ပြီပြီးရင်ဆရာတို့ကနေပြောရိုက်ထားတဲ့ဒီအမျိုးအမည်တွေကဆရာတို့ sheep 2မှာရိုက်ထားမှာလို့ sheep 2ကိုသွားမယ် sheep 2ကလေးနိုင်မယ်ပြီးရင်ဆရာတို့ကနေကုတ်တွေကိုဆရာတို့ selection လုပ်โอเคဒီနေရာမှာဆရာတို့နေပြီ sheep 1ကိုသွားပြန်ပြီးကလေးနှိပ်လို့မရအောင် sheep 1ကိုသွားပြန်နှိပ်ကလေးနှိပ်လိုက်ဆရာတို့ကနေပြီးတော့ formula ထဲဝင်သွား formula ထဲဝင်သွားဆရာတို့ရိုက်တဲ့ formula မှာပြီအဲဒါဆရာတို့ကုတ်တွေ selection လုပ်ပြန်တယ်ဆရာတို့ comma ကိုဆက်ရိုက်မယ် comma ပြီးတော့ဆရာတို့ပေါ်စီချင်တာဒီအမျိုးအမည်တွေပေါ်လို့ဆရာတို့အမျိုးအမည်တွေကို selection လုပ်မယ်ပြီးလို့ရှိရင်ဆရာတို့ queen ပိတ်မယ်ပြီးရင်ဆရာတို့ enter ခေါ်လိုက်မယ်ဒီနေရာမှာလည်းဆရာတို့ sheep 1သွားပြန်နှိပ်ရမလို့ enter ခေါ်လိုက်လို့ရှိရင်ဆရာတို့ sheep 1သူ့ဘာသူ auto ရောက်သွားလိမ့်မယ် enter ခေါ်ပြီး formula ကိုဆရာတို့အဆုံးသတ်လိုက်မယ်တကယ်တော့ enter ပေါ့အဲ့လို enter ခေါ်လိုက်ဆရာတို့လည်း sheep 1သူ့ဘာသူ auto ဆရာတို့ရောက်သွားဟုတ်ပြီ okay ဆရာတို့ရပြီဆိုတော့ဆရာတို့ဒီမှာကြည့်ရအောင်ဒီ formula လေးမှာဆရာတို့ and နေလို့ပေါ်နေရဆရာမပေါ်စီကျွန်တော်ဆရာတို့သွားပြန်ပြင်မယ်ဟို formula ဟုတ်ဆရာတို့ဘယ်လိုပြင်မလဲအဲ့တော့အဲ့ဒီ formula ရှေ့မှာဆရာတို့ထုံးစံအတိုင်းဆရာတို့ရှေ့မှာဆရာတို့ if ဆိုတဲ့ function တစ်ခုထည့်လို့အဲ့တော့ function ရတော့ဆရာတို့အနေနဲ့ညီများချင်းတပည့်ရတယ်ဆရာတို့ if for if if ပြီးရင်ဆရာတို့ queen စာဘာလဲဆိုတော့ဒီကုတ်ကွက်လေးဟာဆရာတို့အနေပြီးတော့ညီများချင်းတပည့်ကုတ်ပြီးရင်တပည့်ကုတ် comma ဆိုတော့တပည့်ကုတ်တပည့်ကုတ်ဆိုတော့ဆရာတို့အနေပြီးတော့ဘာမှမရှိရင်လို့ပြောတာပေါ့ဘာမှမရှိရင်ဆရာတို့ဘာမှမပေါ်နဲ့ဆိုတော့တပည့်ကုတ်ပြီးရင် space bar တစ်ချက်ပုံမယ်တပည့်ကုတ်ပြီးတော့မှ comma ဆိုတော့ဒီ B7 ဆိုတဲ့ကွက်လေးထဲမှာဆရာတို့အနေပြီးတော့ဘာမှမရှိရင်ဘာမှမပေါ်ဘူးအဲဒီကုတ်တစ်ခုရိုက်ထည့်လိုက်ပြီဆိုရင်တော့ဆရာတို့ local formula နဲ့တော့တိုက်ကြည့်မယ်လို့ပြောတာပြီးရင်ဆရာတို့ဒီ local formula လေးဆရာတို့အောက်မှာ set ပြီး copy ကူးလို့ရအောင်ဆရာတို့အနေပြီးတော့ဒီ sheep 2ရဲ့ B32 B13 C32 C13 တွေကဆရာတို့ပြောင်းလို့မရအောင်စရင်အသေးရိုက်ထားတဲ့နေရာတွေဖြစ်တဲ့အတွက်သူတို့မှာဒေါ်လာ sign တွေလိုက်ထည့်ပေးရမယ် B နဲ့3ကြားထဲမှာဒေါ်လာ sign နောက်တစ်ခါ B နဲ့13ကြားထဲမှာဒေါ်လာ sign ပြီးရင်ဆရာတို့မှာ C နဲ့3ကြားထဲမှာဒေါ်လာ sign C နဲ့13ကြားထဲမှာဒေါ်လာ sign ဒါဆိုရင်ကျတော့အားလုံးပြီးသွားပြီဆိုတော့ဆရာ enter ခေါက်လိုက်အောင်ပေါ့ဟုတ်လား Okay, ဆရာအိမ်မှာ sorry queen တစ်ခုပြေးဖို့ကြံနေခဲ့နော်အဲ့တော့ဆရာတို့အိမ်မှာဆရာ no လုပ်ပြီးဆက်ပြန်ပြင်လိုက်မယ် okay ဘာဖြစ်လဲဆိုတော့ဆရာတို့ဒီ if အတွက်ဆရာတို့ကနေပြီးတော့ queen တစ်ခုနောက်ဆုံးမှပြန်ပြေးပေးအောင်မယ်အဲ့တော့ဆရာတို့ queen ပြေးမယ်ပြီးတော့မှ end up ဒါဆိုရအောင်အခုဆိုဘာမှမပေါ်တော့ဒါမှမဟုတ်ဆရာတို့ formula ရှိနေပြီအဲ့တော့အဲ့ formula လေးကိုဆရာတို့ကနေပြီးတော့ clip ဆွဲပြီးတော့ copy ကူးလိုက်အောင်ပါဒါဆိုဆရာတို့အကွက်အားလုံးတွေရသွားပြီ formula အဲ့တိုင်းပဲဆရာတို့ဈေးနှုန်းတွက်လဲ formula ထဲမှာဆိုဆရာညီများချင်းတစ်ခါလေးရေးလိုက်တော့မှဆရာတို့ဒီတစ်ခါကျတော့ if ကစမယ်ဆိုဆရာ if if ပြီးရင်ဆရာတို့ queen စလို့ရှိရင်ဆရာတို့ဘယ်ကွက်လဲကုတ်ကွက်လေးကိုခလေးနှိပ်မယ်ပြီးရင်ဆရာတို့ကနေပြီးတော့ညီများချင်းအဲ့ဒီကုတ်ဒီဘာနဲ့မရင်းလဲဆိုတပည့်ကုတ်တပည့်ကုတ်ပြီးရင်ဆရာတို့ comma ပြီးရင်ဆရာတို့တပည့်ကုတ် space bar တပည့်ကုတ် comma ပြီးတော့မှဘာလုပ်မလဲ local formula စသုံးတော့မယ် l o o KUP lookup quinza ဘာလဲဆိုကုတ်ကွက်ကဒီမှာပြင်ဆရာတို့ comma သူ့အတွက်ရိုက်ထားတာဒီ sheep 2မှာလို့ sheep 2သွားမယ်ကုတ်တွေကို selection လုပ်မယ်ပြင်ဆရာတို့ comma ပြင်ဆရာတို့ဒီကဈေးနှုန်းတွေမလို့ဈေးနှုန်းကွက်တွေကို selection လုပ်မယ်ပြင်ဆရာတို့ queen ပိတ်မယ်ဒီ queen တစ်ခေါက်ပိတ်လိုက်တာဒီဆရာတို့ lookup အတွက်နောက်ထပ် queen တစ်ခေါက်ထပ်ပိတ်မယ် if အတွက်ပြင်ဆရာတို့ under ဟောဒါဆိုဆရာတို့ရသွားတယ်သူလည်းသူမှလည်းဆရာတို့ဘာလုပ်မလဲဆိုတော့ဆရာတို့ဒီနေရာမှာအဲ့တော့သူ့အတွက်ဆရာတို့ကနေပြီးဒေါ်လာ sign တွေလိုက်ထည့်မယ်သူ့မှာလည်းဆရာတို့အဲ့တော့ဒီမှာတစ်ခါဒေါ်လာ sign နောက်တစ်ခါဒီမှာဒေါ်လာ sign နောက်တစ်ခါဒီ3 2 7မှာလည်းဆရာတို့ဒေါ်လာ sign ထည့်မယ်ဒါမှဆရာတို့ copy ကူးလို့ရအောင်အခုဆိုဆရာ formula ကိုတကွက်ချင်းစီတွေလိုက်ပြီးတော့ရိုက်နေရ။ဟော enter ပြင်ဆရာတို့အကုန်လုံးကို selection ဆွဲပြီးတော့ဆရာ copy ပို့လိုက်တော့။ Okay ဆရာတို့အရာပါ။
အဲ့ဒါဆရာတို့ဖော်မူလာတွေအားလုံးပြီးသွားပြီဆိုတော့ဆရာတို့စရိုက်လို့ရပြီ။အဲ့ဒါဆရာကုတ်ရိုက်ရအောင်ခဲ့ဆရာ။ဒီနေရာမှာဆရာ A1 လို့ရတယ် A1 A1 ဆိုရင်သူက ledger page 160တဲ့။ဈေးနှုန်းကတော့ဆရာမရဘူး ledger page 160တဲ့။ဟုတ်တယ်ဆရာတို့ကနေပြီးတော့0ဈေးနှုန်းကတော့ဆရာနေပြီးတော့0ပေါ့ဆရာမရ။အဲ့တော့ဆရာဈေးထဲမှာဈေးနှုန်းတွေရိုက်ထားလိုက်မယ်ခင်ဗျ။ဆရာဆိုကြပါစို့အကျန်းပေါ့100ဆရာ200 300စသဖြင့်ဆရာအကျန်းရိုက်လိုက်400 900ဆရာတိုက်ကြည့်လို့ရအောင်600 900 800 900 1000ဒီတော့1100ဟုတ်ပြီဆိုရပါတော့ဟုတ်ပြီဆရာတို့ဒီမှာရိုက်တာဟုတ်ပြီဆရာ A1 မဟုတ်ပဲဆရာ A7 လို့ရိုက်ကြည့်မယ်ခင် A7 A7 ဒုတိယရပါမယ်ဆရာ900တဲ့ဆရာဟုတ်မဟုတ်လဲ A7 ဒုတိယရပါမယ်ဆရာ900မှန်တယ်ဟုတ်ပြီဟုတ်ပြီဆရာအဲ့နောက်တစ်ခုရိုက်ကြည့်အောင် A7 မဟုတ်ပဲဆရာတို့နေ A10 လို့ဆရာရိုက်ကြည့်လိုက် A10 ကို ledger page 160တရာလို့ပြဆရာတို့ကြည့်အောင် A10 ဒီမှာ structure brand ဖတ်စာ6000ပြမှာသူက A1 ကိုလာပြတာဆရာတို့အဲ့ဘာကြောင့်ဒီလိုဖြစ်ရသလဲဆိုတော့ဆရာတို့အဓိကဒီနေရာမှာအရေးကြီးတဲ့ချက်ရှိတယ်အဲ့ဒီဘက်မှာဆရာတို့နေ locket သုံးဖို့အတွက်ဆရာတို့မူရင်းလောက်ထားတဲ့ file ရှိတယ်ဆရာအဲ့ဒီ file မှာဆရာတို့ပေးထားတဲ့ code တွေရောအဲ့ဒီ code တွေကဆရာတို့အက္ခရာစင်လိုက်ဖြစ်ရမယ်အခုကအက္ခရာစင်လိုက်ဖြစ်ရမယ်ဆိုတော့ဆရာတို့ A1 A2 A3 A4 A5 ဆိုလောက်သွားတယ် A10 ဆိုတာဒီဆရာတို့ကနေပြီးတော့သူက A9 ပြီးတော့10လို့သူသိတာမဟုတ်သူကဒါကို test နေတယ်ပဲသိတာဆိုသူကကြည့်သွားမှာ A10 ဆိုတာဒီဆရာတို့နေပြီးတော့ A1 နဲ့ဆရာတို့ကတ်ရပဲသွားရှိအဲ့တော့ဆရာဘာလုပ်ရလဲဆိုတော့ဆရာတို့ကနေပြီးတော့ဒီလိုရိုက်ပြီးသွားပြီဆိုဆရာတို့ကနေပြီးတော့အဲ့ဒီဆင်ကိုဆရာတို့ကနေပြီးတော့အဲ sorting ပြန်လုပ်ပြရတယ်တနည်းအားဖြင့်အခရာပြန်ဆင်ပြရတော့ sorting လုပ်တယ်ဆိုတော့ဆရာတို့အကုန်လုံး selection လုပ်လိုက် shift တစ်ခုလုံးဆရာတို့ခေါင်းစဉ်တွေတော့မယူထားလိုက်ပေါ့နော်ပြီးရင်ဆရာတို့ဘယ်ထဲသွားလဲဆိုတော့ data ထဲမှာဆရာ sorting ဆိုတာကိုသွားတယ်ပြီးရင်ဆရာတို့ sort by ဆိုတဲ့နေရာမှာဆရာကုတ်ကဘာလဲဆိုတော့ column B အဲကြောင့်ဆရာတို့ကနေပြီးတော့ကုတ်ဒီဆရာတို့ call လိုက်ဒီနေရာမှာဆရာတို့ဟုတ်ပြီ call လိုက်ပြီးပေါ်ဘာကြောင့်လဲဆိုတော့ my data ရဲ့ header ဆိုတာလေးကိုဆရာတို့တော့ click တောက်မိထားသူ့ဆရာဖြုတ်လိုက်အဲ့ဒါဆိုဆရာတို့ဒီ header ကိုထဲမစင်စားတော့ဘာကြောင့်လဲဆိုတော့ header တွေက unicorn နဲ့ရိုက်ထားဆိုတော့ဒီမှာခုနလိုဘလောက်တုံးနေတယ်ပေါ်နေအခုဆရာ header ကိုဖြုတ်လိုက်တော့မှသူက call အနေနဲ့ပေါ်အဲ့တော့ column B လို့ဆရာယူလိုက်အဲ့တော့ column B ကိုမူတည်ပြီးဆရာတို့ C မှာဒီဆရာတို့ခုလုံးဘယ်လိုလဲဆိုတော့အခက်အတင်လိုက်ပြီး A to Z လို့ဆရာပြင်ရပြီပြင် OK ပေါ့ဒါဆိုသူကနေ A1 ပြီးရင် A10, A11, A2 အဲ့လိုစီသွားမယ်။အဲ့လိုစီသွားလို့ရှိရင်ဆရာတို့ခုနရိုက်ထားတဲ့စင်ဒီဆရာတို့ A10 structure and phrase အချောဆိုတဲ့ဟာမှန်သွားပြီ။ဟုတ်နော်။ Okay ဒါရောဆရာတို့ကနေပြီးတော့စင်ရင်းတွေကိုဆရာတို့ရိုက်ပြီးတဲ့ခါဆရာတို့ sorting လုပ်ပြီးတော့ဆရာတို့ပြန်စီတာပေါ့လေ။ဟုတ်ဆရာတို့ကဒါမျိုးပြဿနာပါရှိလဲဆိုဆရာတို့ကဒီဟာကိုအဲ့လိုပြန်စီလိုက်တဲ့ခါဆရာတို့လိုချင်တဲ့ season တိုင်းဖြစ်တော့ဆရာတို့ကနေ A1 A2 A3 အဲ့ဒီ season ပဲလိုချင်တယ်။ဒီစင်ကြီးကြီးကိုဆရာတို့မပြင်စေချင်ဘူးဆရာတို့မူလရိုက်တာအတိုင်းပဲလိုချင်အဲ့တော့ဆရာတို့ဘယ်လိုလုပ်မလဲအဲ့တော့ဆရာ ban နဲ့ပြန်သွားဟုတ်ဆရာတို့မစီရသေးရနေတယ်အဲ့တော့ဆရာကုတ်တွေပေးတဲ့ခါဒီနေရာမှာဆရာတို့ကနေပြီးတော့ A1 A2 A3 လို့ပေးလို့မရတော့ဘူးအဲ့လိုအစင် design ပြောလို့ဆိုအစင်လည်းအစင်လိုက်ပြောလို့ဆိုဆရာတို့နေဘာလို့ပေးရမလဲဆရာတို့က PC ရေအတွက်ဘယ်လောက်ရှိသေးလဲဥပမာ100တိရှိတယ်ဆိုရင်ဆရာတို့ A99 တိရှိမယ်အဲ့တော့ A နောက်မှာ99ဆိုကဏ္ဍနှလုံးဆိုရင်ဆရာတို့ဒီအောင် A01 လို့ဆရာတို့ပေးရ A01အဲ့ဒါမှကျန်တော့ဆရာတို့ A02 A03 ကိုအကယ်အဲ့လိုမဟုတ်ဆရာတို့ကနေ1000ထိရှိမယ်ရစီရေအတွက်ကဆိုလို့ရှိရင်ဆရာခဏန်း3လုံးပေးမှအဆင်ပြေမယ်အဲ့တော့ဆရာ A001 လို့ဆရာပေးမှအဆင်ပြေဆန္ဒယူလဲဆရာတို့002 003အဲ့လိုပေးသွားမယ်ဆရာအဲ့ဒါမှသူကဆရာတို့ကနေပြန်လဲစီရမလို့ဆရာအခုကလေးနှိပ်ပြီး selection ဆွဲချလိုက်မယ်သူကဆရာတို့အဲ့လိုဆိုရင်သူက A01 A02 A03 A04 A005 ဆိုပြီးဖြစ်သွားအဲ့လိုဆိုလို့ရှိရင်ဆရာတို့ကနေပြီးတော့ဆရာတို့လိုချင်တဲ့အစီအစဉ်တိုင်းလဲရတယ်ကုန်နံပါတ်တွေဒီလဲအခရာစဉ်လိုက်ဖြစ်တဲ့အတွက်ဆရာတို့ရှေ့ပွင့်အောင်တော့ကြည့်အောင် A10 ဒီစတုဒ္ဒတန်ဖတ်စာအကျဉ်းဆိုတော့ဆရာတို့မှန်သွားပြီအဲ့တော့ဆရာတို့အဲ့လိုမှမဟုတ်ဘဲနဲ့ကဲဆရာတို့ E11 လို့ရကြည့်မယ်ဆရာတို့ E11 ဆိုတော့ဆရာတို့011ပေါ့ဘယ်မှာဆရာတို့ပြရလဲ A sorry A011 A ဟုတ်ပြီဆရာဆရာဖတ်စာအကျဉ်းဟုတ်တယ်ဒီမှာဆရာတို့ A01 A ဆိုတော့ A010 ဆိုပါဆိုဆရာတို့အဲစတုဒ္ဒတန်ဖတ်စာ6ဟုတ်ပြီဆရာတို့စတုဒ္ဒတန်ဖတ်စာ6မှန်သွား